ကျွန်တော်နာမည်ကဖုံမြတ်ကျော်ပါကျွန်တော် Children College ကို2012ခုနှစ်က HND First Year ကိုစ join တယ်2014ခုနှစ်မှာ HND Second Year ပြီးတော့ကျွန်တော် Diploma ရတယ်2014 September မှာကျွန်တော် UK Sunderland University ကိုစပြီးတော့ကျွန်တော် Electrical Electronic course ကို top up course ကိုပေါ့နော်ကျွန်တော်စ join ခဲ့တယ် Master course ကတော့ကျွန်တော် October 2015မှာစခဲ့တယ်2019 July မှာကျွန်တော် Master ကိုပေါ့နော်high distinction နဲ့အောင်မြင်ခဲ့တယ်စာသင်ကြားမှုအပိုင်းနဲ့ပြောပြရမယ်ဆိုတော့တကယ်ကိုကျွန်တော်အနေနဲ့ 100% ပေါ့နော်ဆရာမတွေရဲ့သင်ကြားမှုကကျွန်တော် UK မှာပဲတက်တယ်ဘယ်နေရာမှာပဲတက်တယ် Children College ရဲ့သင်ကြားမှုကိုကျွန်တော်တကယ်ကိုကြိုက်နေတတ်တယ်မြန်မာဆရာမတွေနဲ့ကိုမေးတဲ့ကိုမသိတဲ့အရာတွေဟိုတမျှအကုန်လုံးမေးမြန်းနိုင်တယ်သူတို့ရဲ့ဖြေကြားမှုတွေဆိုတာလည်းကျွန်တော်တို့ကို further study နဲ့ပဲသွားနောက်ကျွန်တော်တို့ရဲ့ industry working environment မှာပဲဖြစ်အကုန်လုံးက relate ဖြစ်တဲ့ effective ဖြစ်တယ်ပေါ့နော်တကယ်ကိုကျွန်တော်အနေနဲ့စိတ်ကျဉ်နိုင်မှုရှိပါတယ်တကယ်လို့ကျောင်းသားတစ်ယောက်ဒီဥပမာအနေနဲ့ engineer တစ်ယောက်ဖြစ်ချင်တယ်ပြီးတော့ practical ကိုလည်းလက်တွေ့ကြအသုံးချခြင်းနဲ့ပြီးတော့ကျောင်းပတ်ဝန်းကျင်ကလည်းတသက်ရဲ့ facility အပြည့်ပေးနိုင်တဲ့ကျောင်းမျိုးပြီးတော့ဆရာမတွေရဲ့သင်ကြားမှုကလည်းတကယ်ကိုကောင်းမွန်တဲ့သင်ကြားမှုမျိုးလိုချင်တယ်ဆိုရင်တော့ Children College ကို join လုပ်ချင်ပါတယ်ချင်းထဲမှာကျောင်းတက်တော့ကတော့အမှတ်တရတွေအများကြီးပဲအဓိကအမှတ်တရအနေနဲ့ဆိုရင်ပထမဆုံးChildren College ရဲ့ Student Council representative အနေနဲ့ကျွန်တော်လုပ်ခဲ့တယ်အမှာပဲကျွန်တော်ပထမဆုံး Student Festival ပေါ့နော် Manly မှာကျွန်တော်တို့activity လေးလုပ်ခဲ့တယ်အဲမှာ Student Representative တွေကျွန်တော်လုပ်ခဲ့တယ်အဲဒီတော့သွားတော့ဆိုရင်ဒီကသင်ငယ်ချင်းတွေပေါ့နော် Junior လေးအများကြီးနဲ့ကျွန်တော် Manly ကိုသွားတယ်ခုမှဘောလုံးကန်ကြတယ်ရေကူးပြိုင်ပွဲတွေရှိရယ် chess တွေအဲ့တော့မရကျွန်တော်ဘောလုံးမှာပထမရခဲ့တယ်ပေါ့နော်တကယ်ပျော်စရာmemory ပဲပါပဲ